ประคันยีนีมาช่วยกับเวมจินบาสิเคเดมยูนีรีมาช่วยกับเวจินบาโลยาเรจาวจีทองสู้ช่วยกับเวกอมชินยูอีซีโกตินจ้าตัวเมโลเนม่าในงานมิวส์อาเปียนลีติมเนย์สัญญาจะเป็นโซย่าเอทูโกซิลีมิสเตอร์ยูฮิสซาซากาวากะเตียวจาไลบาร์เร่โนยิมาลันเซชิเอเนนิลีบังอาซิตรีโฮตีมาแต่ในท่าทีเนี่ยทวีส่งยามาคู่ลูเปียวสู่ตัวกีราพิบาร์เร่今回ミャンフライ国軍司令官よりရခိုင်ဒေသမှာရွေးကောက်ပွဲကျင်းပခွင့်မရခဲ့တဲ့မြို့နယ်တွေကိုတွားရောက်လေ့လာစီခြင်းပါတယ်ရခိုင်ပြည်နယ်မှာရွေးကောက်ပွဲမကျင်းပရသေးတဲ့မြို့နယ်အားလုံးကိုရွေးကောက်ပွဲအရန်ကိုကျင်းပစေလိုပါတယ်ကိုဗစ် -19 ကြောင့်အရန်ခက်ခဲနေတဲ့အချိန်ကြားထဲမှာတက်မတော်ကာကွယ်ရေးဦးစီးချုပ်ကကျွန်တော်တို့လေ့လာနိုင်ဖို့အတွက်ရဟတ်ရင်ကြီးစီစဉ်ပေးခဲ့ပါတယ်တွားရောက်လေ့လာတဲ့အခါမှာအချိန်လုံလောက်မှုမရှိခဲ့လို့ရွေးကောက်ပွဲမကျင်းပခဲ့တဲ့မြို့နယ်6ခုတည်းကအရင်ကတိုက်ပွဲအများဆုံးရှိခဲ့တဲ့ဒေသနဲ့လက်တလောကာလာမှာတိုက်ပွဲဖြစ်ခဲ့တဲ့ဒေသနှစ်ခုကိုတွားရောက်လေ့လာခဲ့ရပါတယ်။အဲ့ဒီဒေသကပြည်သူတွေနဲ့တွေ့ဆုံစကားပြောခွင့်အများကြီးရခဲ့တဲ့အချိန်မှာလူထုတွေအားဆိုလို့ရှိရင်နိုင်ငံသားတယောက်ရဲ့အခွင့်အရေးကိုရရှိပြီးတော့ရွေးကောက်ပွဲကိုမဖြစ်မနေကျင်းပစေလိုပါတယ်ဆိုတဲ့စိတ်ဆန္ဒတွေကိုတွေ့ရှိခဲ့ရပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့နေပြည်တော်ကိုပြန်သွားပြီးတဲ့နောက်ပိုင်းမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတွားရောက်တွေ့ဆုံပြီးတော့ရွေးကောက်ပွဲကျင်းပခြင်းမရှိခဲ့သေးတဲ့တချို့မြို့နယ်တွေမှာရွေးကောက်ပွဲလုပ်လို့ရနိုင်တယ်။နောက်ပြီးအဲ့ဒီဒေသမှာရှိတဲ့ပြည်သူလူထုကလည်းရွေးကောက်ပွဲပြုလုပ်ပေးမဲ့ရက်ကိုစောင့်မျှော်နေကြပါတယ်ဆိုတဲ့အကြောင်းကိုလည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတင်ပြပေးသွားပါမယ်။မစ္စတာယူဟီဆာဆာကာဝါနဲ့မြန်မာနိုင်ငံဆိုင်ရာဂျပန်တန်အမတ်တို့ဥဆောင်ရေးအဖွဲ့ဟာဒီနေ့နိုဝင်ဘာလ28ရက်နေ့နံနက်ပိုင်းကရခိုင်မှာရွေးကောက်ပွဲမကျင်းပဖြစ်ခဲ့တဲ့မြို့နယ်တွေကိုရွေးကောက်ပွဲကျင်းပနိုင်ဖို့အလားအလာရှိမရှိစီရင်ဟင်တွေနဲ့တွားရောက်လည်လာကြည့်ရှုခဲ့ပါတယ်။အဲ့ဒီအဖွဲ့တော်ရောက်ကြည့်ရှုလေ့လာခဲ့တဲ့မြို့နယ်တွေမှာရွေးကောက်ပွဲကျင်းပနိုင်တဲ့အနေအထားရှိတာကိုတွေးရှိရတဲ့အတွက်အခုလို UEC ကိုတင်ပြသွားမယ်လို့ပြောဆိုသွားတာဖြစ်ပါတယ်။မစ္စတာယိုဟေးဆာဆာကာဝါနဲ့မြန်မာနိုင်ငံဆိုင်ရာဂျပန်တန်အမတ်တို့ဥဆောင်ရေးအဖွဲ့ဟာဒီနေ့နေ့လယ်ပိုင်းကရခိုင်မျိုးသားပါတီ AMP ကတာဝန်ရှိသူတွေနဲ့လေးစစ်တွေဟိုတယ်မှာတွေ့ဆုံခဲ့ပါတယ်။အဲ့ဒီလိုတွေ့ဆုံရမှာရခိုင်ကမြို့နယ်6ခုမှာရွေးကောက်ပွဲကျင်းပနိုင်ရှိရှိတဲ့အကြောင်းရခိုင်ကစစ်ဘေးရှောင်တွေအတွက်မစ္စတာဆာဆာကာဝါဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့နီပွန်ဖောင်ဒေးရှင်းကအမေရိကန်ဒေါ်လာ2,000,000ထောက်ပံ့ကူညီပေးထားတဲ့အကြောင်းတို့ကိုရှင်းပြပြောဆိုခဲ့တယ်လို့ AMP ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါ်အေးနှုံစင်ကပြောပါတယ်မြန်မာနိုင်ငံကိုဒီနီပွန်ဖောင်ဒေးရှင်းကလည်းအကူအညီအများကြီးပေးထားတယ်ဆိုတဲ့အကြောင်းတန်မတ်ကြီးအပါဝင်ပေါ့လေအဲ့ဒါနဲ့ဘနောက်ထပ်ဆက်ပြီးတော့လေဒီလောက်အလုပ်ကိုင်းပြည်လန်းတွေဉာဏ်ပညာတွေကွန်ပျူတာတဲမှုတွေအနည်းကျနေတဲ့ဒီဒေသကိုဆက်လက်ပြီးတော့အကူအညီတွေပေးဖို့မျှော်လင့်တဲ့အကြောင်းပေးခဲ့လို့ရှိရင်တော့ဒီရခိုင်ဒေသရဲ့ရခိုင်လူထုတွေရဲ့ကွန်ပျူတာတဲမှုတွေဟာဟိုများပြားလာမှာဖြစ်တယ်ဆိုတဲ့အကြောင်းနဲ့နောက်ဒီအဖွဲ့ကစီမင်းဆောင်များအတွက်ဒေါ်လာ300,000အကူအညီပေးသွားမယ်အဓိကတော့စားနဲ့ရိတ်ခဘောဒီကထားပြီးတော့ကုညီပေးသွားမယ်ဒီအတွက်လည်းတက်မတော်နဲ့အားလုံးဟိုကုညီဆောင်ရွက်ပေးဖို့အတွက်ဟိုအရင်ကဆောင်ရွက်ရတာစပေါ့လေဒီစီစဉ်ထားပြီးသားဖြစ်တယ်ဆိုတဲ့အကြောင်းလို့လည်းကျွန်မတို့တင်စကားပါပါတယ်မစ္စတာယိုဟီဆာဆာကာဝါဟာလက်ရှိရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်နေမှုကိုရောကြသွားအောင်တက်မတော်နဲ့ရခိုင်တက်တော်အေအေတို့အကြားညီနိုင်ဆောင်ရွက်ပေးခဲ့သူဖြစ်ပါတယ်အဲ့ဒီလိုညီနိုင်ပေးခဲ့တဲ့အတွက်လက်ရှိမှာရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေလည်းတိတိကျကျရောနေနေတယ်လို့သိရပါတယ်။အဲ့ဒီအဖွဲ့ဟာဒီနေ့ညနေပိုင်းမှာစစ်တွေကနေတဆင့်ရန်ကုန်ကိုနေရှင်းပြန်ပြန်လေထွက်ခေါ်သွားခဲ့တယ်လို့သိရပါတယ်။